ကျွန်တော်ကဟိုပြောတယ် net framework ပေါ့နော် net framework twin နေ့လေးကျွန်တော်ပြန်ပြပြီးမယ်ဒီနေ့ net framework twin မယ်ဆိုရင်ကျွန်တော် headit ထဲမှာထည့်ပေးထားတယ်ဒီ headit ထဲက software ထဲမှာ netfix ဆိုတာလေးပါအဲ့တဲ့ file လုံးကို copy ကူးရမယ်မနေ့တော့ so for တာကိုကူးခိုင်းတာအဲ့ဒါမှားသွားဒီ file လုံးကို netfix file လုံးကို copy ကူးပြီးတော့ c ထဲကိုသွားထည့် computer cစီတော့ copy ကူးတယ်ပြီးအစီရဲရမှာဒီကောင်လေးကို right click run as admin နဲ့ run ပြီးဒါဆိုရင် development tool service ဆိုပေါ်လာတယ်ဆက်2.3 နဲ့ 4.0 လားဟုတ်တယ်အခုဒီ error ဒီကောင်ကဘာလို့တင်ပြီးလဲဆိုတော့ mi flat twin ရင်ဒီကောင်မ twin ထားဆို error တက်လိမ့်မယ် mi flat မ twin ရင်ဒါလေးကင်ပြီးလိုက်အခု error မတက်တော့ဒီနောက်တစ်ခုက site by site error ဘာကြည့်ရစီ black black မတွင်တိုင်းတက်တဲ့ error အဲ့ဒါကြတော့ဒီ phone တခြား software တော်တော်များများမှတက်တယ်အဲ့ဒါကြဒီ headit ထဲမှာပဲ software ထဲမှာ site by site ဆိုတာရှိတယ် site by site fix ဆိုတဲ့အကောင့်ရှိတယ်အဲ့ကောင်လေးကိုနှစ်ချက်နှိပ်ဖွင့်ပြောဒီ ehe လေးကိုတွင်ပေးရခုန net framework လို့မျိုးဘာမှတော့ကူထည့်ရမလို့ဒီတိုင်းဖွင့်အဲ့ဖွင့်ပြီး install လိုက်တာနဲ့ရတယ်ဒီက C++ version ဆုံးပါနော်ဒီကောင်တွင်းလိုက်တဲ့နဲ့ဘာ error မှမတက်တော့ဘူး C++ နဲ့ဆိုင်တဲ့ software ဒီကောင်ညဘယ်မှာတုံးလဲဆိုတော့မနေ့တော့ MIATB ဘာတုံး C++ ရှိဖို့လိုတယ်နောက်ဒီကောင် C++ error ဆိုပြီးတက်လာ MFVCN 120 amazing လို့ပါတက်လာဒီနှစ်ခုကိုအရင်ဆုံးတွင်လိုက်ကွန်ပျူတာဝင်းဒိုးတင်ပြရပဲဖြစ်ဖြစ်အစ်စ်ပဲဖြစ်ဖြစ်ဆိုရင ဒီကတော့ headit ပြင်မဲ့လူတွေနိကျူပေးထားပါလို့ပြောတာဆေးသမားတွေအဓိကရန်ကောင်းလူတွေကတော့ချိန်ပြီးလာကုန်ကြီးရယ်ဆေးသမားပဲပြန်တဲ့ခါကျရင်မမိမှဆိုလို့ဒါဆိုဒီကောင်က2005နေစတွင်းလာဒီ C++ version နေမျိုးစုံရှိတယ် C++ ကဘာလို့တွင်းမရလဲဆိုတော့ C++ နဲ့ရေးထားတဲ့ software တွေရှိတယ်Java နဲ့ရင် Java အတွင်းရလို့ C++ နဲ့ရေးထား software ကို run နိုင်အောင် C++ အခန့် frame လေးတွေလိုက်တွင်းပေးရတယ်ကိုယ်ကွန်ပျူတာမှာ run နိုင်အောင်အဲ့တော့ရေးထားတဲ့ version ဘောင်းလို့ရှိတော့က version စုံလိုက်ထည့်ပေးရအခုထည့်နေရလို့ကြည်လိုက်2005 2008 2010 2015တခုချင်းလိုက်တွင်းနေကြာပြီပဲဒီကောင်ကြောင့် all in one ချက်နေကြိုင်လိုက်တဲ့နဲ့သူ့အတူတခုချင်းတွင်းပေးနေBSD တွင်တခါတော့ပါပြီးတာ BSD ဘာမှလည်းပါတယ်အဲ့လိုပဲဒီကောင်လည်း ready made
ဒီဘက်ကထားခဲ့တဲ့ကตัวนี้นอกตะคูตัดปะมาดิกองนี้มินิไมซ์ลงไล่นอกตะคูอ่ะคณะกูบอกว่าดิ ADB out of date ป่ะเนาะ ADB อ่ะตะคูแต่ปูไปรันนี่แหละซึ่ง ADB out of date ဖြစ်တယ်กูตัด ADB define ဆိုပြီးကျွန်တော်ขอไล่มาดา UU ADB คอมพิวเตอร์လက်ရှိຕົງเนี่ย ADB ကို MIDEVNC ဒါ MII ADB ဒါဆိုရင် ADB နှစ်ခုဖြစ်သွားတဲ့အတွက်တခုက out of date ဖြစ်သွားမရန်နိုင်တော့ဘောเนาะတော့ auto scaling လဲပါတခါလေး auto ကိုမကေးနိုင်တော့ဘူး ATP က3လေးခုလောက်ထပ်နေချင်းပါ ATP က background တွေ3များလဲဆိုတော့ mobile robo တို့ဟို PC စုတွေပေါ့เนาะ phone နဲ့ computer နဲ့ချိန်ပြဲကောင်းတဲ့ ATP နဲ့သွားတော့အဲ့ကောင်းနေရဲ့ ATP တွေဒီလိုမျိုး i2 တို့ ATP တွေကတောက်လျှောက် run နေ run ရောက်ကွာမတည်ဘူးအောက်မှာဝင်နေအဲ့ဒါတွေကများလာတဲ့ချိန်မှာကေးနိုင်တော့ဘူးကိန်းနာတော့ခိုင်းဆို test manager ဖွင့်ပြီး like key လို့ရတယ်အခုကျကျွန်တော်အဲ့လိုမလုပ်တော့ဒီ bug file လေးစောက်ပေးထားတယ်အဲ့ bug file လေးကကိုယ့်ကိုအထောက်သွင်းလောက်လို့ရတယ်စရင်လေးနဲ့ပူရည်လေးတော့ဆိုတော့ A အကြည့်ရင်တကယ်လားဒီထဲမှာ list လုပ်ပေးထားတယ် ADB ကို K ခိုင်းတယ်ဒါ shame note တော့ K ခိုင်းထားတယ်ပြီး I do ကို K mobile ကို Kအဲ့တော့ကိုကုန်နာမှာတခြားဒီ list တန်းမှာမပါတဲ့ ESC ဆိုရင်လဲကိုကုတ်ထပ်တိုးလိုက်တချောင်း copy ကိုပြင်ပါတော့ ESC ပြင် save လောက်လိုက်အဲ့တော့အဲ့ list ပါဆိုတော့ကေးသွားတယ်မပွင့်နေဘူးဆိုရင်ကြော်သွားလိမ့်မယ်ပွင့်နေကေးပြီးသွားလိမ့်မယ်အဲ့တော့ခုကျွန်တော် ADB ထပ်ရိုက်ကြည့်မယ် ADB device ပေါ့ဒါလို့ design ဖြစ်သွားပြီမရတော့ဘူးပြန်စနိုင်သေးတယ်ဒီကောင်အလုံးမျိုးမပြောင်းလောက clean ပါနော် clean လောက်မှဆိုရင်ဒီတော့ PC စုတွေလိုက်ပိတ်လိုက်လိုက်ပိတ်ပြီးဒီကောင်ကိုဖွင့်လိုက်အဲ့တော့သူကေးသွားလိမ့်မယ်အဲ့ကိုကြဲတဲ့ ADB ပြန်ခေါ်လိုက်ရပါပြီအဲ့ဒါမတက်တော့ဖုန်းထိုးထားပြီဗျအခုဆိုဒါဘာ model မှမသိ Redmi 3 လား 3H လား 3S လားမသိရမီ4ပုံစံနဲ့လည်းနည်းနည်းတူတယ်ဒီကောင်လေးကိုမနေ့က command line model တစ်ချက်ပြန်ခွဲကြည့်